ဒီနေ့14ဒိတ်လေးတစ်စီးလာဝယ်မယ်ဒီဘင်းရဲ့ model ဖတ်နီးလေးတွေနဲ့ဒီဘင်းရဲ့ကောင်းကျိုးဆိုးကျိုးလေးတွေပြန်ပြီးတော့ review လုပ်ပေးမယ်ဒီဘင်းမှာဘာတွေအဲ့ဒါရှိတယ်ဘာတွေဘယ်လိုကောင်းသေးလဲလက်ခံလို့ရတာမရတာအကုန်လုံးပြန်ပြီးတော့ review လုပ်ပေးမယ်ဒီဘင်းမှာတော့အရင်ဆုံး model စဖတ်မယ်ပေါ့ model ဖတ်မယ်ဆိုရင်ဒီဘင်းက2014ဆိုရင်4N ဆို2014လာမြင့်2015ဘက်ကူသွားပြီ2014မှာဒီကောင်ကနောက်ဆုံးဘိန်းပေါ့ဒီဘိန်းမှာဆိုရင်တော့2014မှာဆိုရင်တော့ဒီဘိန်းကနောက်ဆုံးမျိုးဆက်ပြောလို့ရတာ2014အန်နဲ့ထွက်ထားတဲ့ကြောင့်မလို့ဒါကတော့ဂွေဒိတ်ဖက်နီးပြန်ရှေ့ဂွေဖက်ပြီးသွားပြီဆိုရင်တော့ရှေ့ဂွေ DE နဲ့လာရှေ့ဂွေမှန်တယ်နောက်ဂွေဆိုရင်နောက်ဂွေကတော့မှားတယ်နောက်ကိုမှားဖိနေကောင်ဒီဂရီတစ်ချက်ကြည့်မယ်ဖိနေကောင်ဒီကြည့်မယ်ဆိုလို့ရှိရင်ဖိနေကောင်မှာက2015 3လနဲ့ထွက်ထားတယ်ထိုင်ကောင်ဒိတ်မှန်တယ်ဖရင်ချက်စီမှာဆိုလို့ရှိရင်ဖရင်ချက်စီက E နဲ့လာဆိုတော့14မှန်တယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်ဘိန်းမာကဒါကတော့ဂွေဒိတ်ဖရင်ဒိတ်ထိုင်ကုန်ဒိတ်ဖတ်တဲ့နီးပတ်လက်မှန်ကြည့်မယ်ဆိုလို့ရှိရင်လောဆယ်တော့ဒီနှစ်ခုပဲဒီဘင်းရဲ့ကာဘာကျော်ပတ်လက်လေးတွေကြည့်မယ်နော်ကာဘာကျော်ပတ်လက်လေးတွေမှာဆိုရင်တော့ပြန်စည်းမပါဘူးအကုန်လုံးကတော့အော်စည်းတွေပဲ2014မှာတော့ဒီဘင်းကတော့မစိုးလို့ပြောလို့ရမှာဗျစတီကာလေးတော့ရော့ရှေ့စတီကာလေးနောက်စတီကာလေးတော့မစိုးသေးပါဘူးကြံသေးတယ်ကရောင်းဖုံးလေးတွေလှသေးတယ်ပြောလို့ရတယ်အပိုင်းအောက်ထဲလေးလှသေးတယ်ပြောလို့ရတယ်အင်ဂျင်တွင်းကဖွင့်လက်တော့မရှိသလောက်မရှိပါဘူးမရှိသလောက်ကိုမရှိဘူးဘင်းလှတယ်ပြောရမှာဆိုရင်ဟက်ကလေးတွေဖွေးသေးတယ်စင်လေးတွေပကတ်တန်းလေးတွေအကုန်လှသေးတယ်နောက်စတီကာလေးတွေနောက်ကာဘာကျော်လှပါသေးတယ်ရှစ်ဒူးကနှစ်ဖက်စတီကာကတော့မြင်ရတဲ့လောက်ထဲမှာတော့လက်ခံလို့တိတ်မရဘူးပေါ့နော်ဒါပေမဲ့14ဒိတ်ဆိုတော့စတီကာတော့ပဲကြံမယ်လက်ခံပြီးတော့ရတယ်ကာဘာကျော်လေးအနာလေးတွေတော့ရှိမှာအားလုံးပြီးပြီဆိုရင်တော့ကီလိုလေးနဲ့မိုင်လေးကြီးချက်ကြည့်မယ်မိုင်လေးတွေလှုပ်သေးတယ် digital တွေလှုပ်သေးတယ် signal လေးစစ်မယ် signal မီလေးလာသေးတယ်နော်ညာ signal မီလေးလာသေးတယ်နော်ဟိုလေးစမ်းကြည့်မယ်ဟိုလေးလှုပ်တယ်ကျွန်တော်ဆက်နှိုးကြည့်မယ်အော်တိုဘင်းနေမှာစမ်းကြည့်မယ်ဆိုရင်တော့ဒီပါဆွဲကြည့်မယ်ပြကြအော်တိုဘင်းနေမှာတော့အများစုကတော့စမ်းမယ်ဆိုလို့ရှိရင်ဒီဇော်လေးပိတ်ပြီးစက်တန်နားထောင်စက်တန်ရှင်းနေရမှာစိုက်ပစ်တဲ့ကရိုင်းတဲ့ဘာညာမှမရှိအောင်ရှင်းပါလေဒီဘေးလေးမှာကရောင်းဘောတန်ဘာညာအစရှင်းတယ်ပက်လက်ကိုစစ်ပြီးပြီဆိုတော့ဒီဘင်းလေးအာသာချက်ကလေးကမစိုးဘူးလို့ပြောလို့ရတယ်ဒီ model နဲ့ဒီ ဂျင်ဂျောလေးကအဲ့လောက်ကြံတယ်ဆိုရင်တော့မစိုးဘူးအားနဲ့ချက်ကဘာတွေရှိမလဲဆိုရင်စတီကာရောလက်ခံလို့မရဘူးဗျပြောရမယ်ဆိုရင်တော့
ဒါပေမဲ့သူ့မော်ဒယ်နဲ့သူကတော့လက်ခံပေးရမယ်နည်းနည်းဗာဒီဘိန်းမှာဗာရနာရှိမယ်ဆိုရင်မီးကွက်ကလေးတွေပနာမယ်စတီကာလေးတွေဘယ်ညာမလှဘူးဒါပေမဲ့စီးမယ်ဆိုရင်တော့ဒီမော်ဒယ်လေးနဲ့ဒီဘိန်းနဲ့ဒီဂျော်လေးကတော့မစိုးလို့ပြောလို့ရတယ်စီးတဲ့နဲ့ဘိန်းနေထားတဲ့စီးမှာရှိပါတယ်ဘိန်းလေးကတော့ဒီကီလိုနဲ့ဒီလောက်ကျန်တယ်ဆိုတော့နည်းပါဘူးဟောကီလို4000ကျော်ကီလို4000ကျော်အင်ဂျင်ဒီလောက်ညင်တယ်မီးခိုးတွေပါရှင်းတယ်စတက်ဒီပါနှိုးလိုက်ထိဝေးမီးခိုးတွေပါရှင်းဒီပါရှင်းတော့ဆွဲကြည့်ပါမီးခိုးတွေပါရှင်းတယ်နော်အင်ဂျင်သားတွေပါလည်းရှင်းတယ်မစိုးလို့ပြောလို့ရပါတယ်ဒီဘိန်းမှာတော့အဲ့ဒါလည်းမရှိသလောက်ရှားကျွန်တော်လိုပြောမယ်ဆိုတော့ဒီဘိန်းလေးကတော့လက်ခံလို့ရတယ်ယူလို့ရတဲ့ဘိန်းတစ်စီလို့ပြောလို့ရ